ပြေးတိုးရတဲ့အမေရဲ့ဘဝပြီးမလာလေနဲ့ကဲကျမရဲ့လောကဆက်စရာအလူကြဘဝတွေရဲ့မိသားစုဆောင်ရဲ့တွင်စီပဲလေးဟုအမေပြောလို့ရဲ့တကြောကြောဩကဝဲသူမျိုးရှာအမေရဲ့မြစ်ညာမိမူတော်မကကြီးမလာပါလေ ပြေးပဝပြီးမလာလေကဲကျမရဲ့လောကဆက်စရာအလူကြဘဝတွေရဲ့မိသားစုဆောင်ရဲ့တွင်စီပဲလေးဟုအမေပြောလို့ရဲ့တကြောကြောဩကဝဲသူမျိုးရှာအမေရဲ့မြစ်တာမိမူတော်မကကြီးမလာပါလေ ပြီးမလာလေနဲ့ကဲကျမရဲ့လောကဆက်စရာအလူကြဘဝတွေရဲ့မိသားစုဆောင်ရဲ့တွင်စီပဲလေးဟုအမေပြောလို့ရဲ့တကြောကြောဩကဝဲသူမျိုးရှာအမေရဲ့မြစ်တာမိမူတော်မကကြီးမလာပါလေ အဖေဆိုလဲမေမေဆိုလဲအဖေအမေနဲ့မဟုတ်ပါနဲ့အမေရဲ့ရှင်ွေတစ်ခါတစ်ခေါက်လောက်တော့ပြင်းပြင်းပေးပါအဖေအဖေတောင်းရင်အမေရဲ့အင်္ဂလိပ်စီပြန်လာခဲ့ဖို့တော့တော့မမရစီအမေရဲ့ရှင်ွေအဖေနဲ့မေဖို့တော့အမြင်ကြီးမရ